နိုင်ငံခြားသားကတနင်္လာနေ့လာပြီးလက်မှတ်ထိုးခါနေကြမြန်မာကမထိုးဘူး။ဒါဖြစ်လို့လေ။တနင်္လာနေ့အလုပ်တစ်ခုလုပ်ရင်တဲ့ဘဝမှာပြန်ပြန်ဆာလို့တဲ့။နိုင်ငံခြားသားကြွေသွား။နိုင်ငံခြားသားတော့ကြွေသွားတယ်။အားလုံးပဲမင်္ဂလာပါ။နိုင်ငံခြားသားတွေမြန်မာပြည်ရောက်ရင်လေစိတ်မှာနော်။မဖြစ်မနေဝယ်ကြတဲ့ပထမဦးဆုံးဝင်ကြတဲ့အရာတခုရှိတယ်အဲ့ဒါပါလေဆိုတော့မိကုံးလေးကိုအရင်ဆုံးစဉ်းစားကြည့်ထားပါကျွန်တော်ဗီဒီယိုလေးပြပါမယ်အမြင်အရေးကြီးနိုင်ငံသားတွေမြန်မာပြည်ရန်ကုန်လေစိတ်ရောက်ရင်ဝယ်တာတခုရှိတယ်အဲ့ဒါပါပြင်မလားရောက်တာနဲ့ဝယ်တာတခုရှိတယ်စီးပွားရေးလုပ်ငန်းရှင်တွေပါပြင်မတယ်စီးပွားရေးလုပ်ငန်းရှင်တွေဝယ်တာပေါ့singa singa ဝယ်လိုက်ပြီပြီးတော့အခုရောက်ရောက်ချင်းနိုင်ငံခြားသားဝယ်တာကမြန်မာပြက်ကလေးမြန်မာပြက်ကလေးနော်အဲဟာတာလီနှော်ပြီးပြောသွားတာပါအတိအကားတော့နော်မြန်မာရဲ့အမှုအကျင့်ကိုဟာတာလီနှော်ပြီးပြောသွားတာပါနိုင်ငံခြားသားတွေမြန်မာပြည်ကိုရောက်ရင်ပထမဆုံးဝယ်တာမြန်မာပြက်ကလေးနဲ့ဘာဖြစ်လို့လဲဆိုတာဆက်ပြောလိမ့်မယ်နောက်ထပ်ကြည့်နိုင်ငံခြားသားကတနင်္လာနေ့လာပြီးလက်မှတ်ထိုးခါနေကြမြန်မာကမထိုးဘူးဒါဖြစ်လို့လေတနင်္လာနေ့အလုပ်တစ်ခုလုပ်ရင်တဲ့ဘဝမှာပြန်ပြန်ဆာလို့တဲ့နိုင်ငံခြားသားကြွေသွားနိုင်ငံခြားသားတော့ကြွေသွားတယ်တနင်္လာနေ့အလုပ်လုပ်လို့ရှိရင်တခုလုပ်လို့ရှိရင်နှစ်ခါပြန်လောက်ရလို့ဆိုတာရှိတယ်တနင်္လာနေ့မျိုးခရီးမသွားဘူးအဲတခုကြံခဲ့လို့ပြန်လာယူရတာမျိုးဖြစ်တတ်လို့နှစ်ခါလောက်ရလို့ခရီးမသွားဘူးတို့နော်အရေးကြီးတဲ့အရာမလုပ်ရဘူးနော်တနင်္လာနေ့မို့လို့နှစ်ခါပြန်လုပ်နေရတယ်ကြားဘူးကြားပါလိမ့်မယ်နော်ဘာမှမဆိုင်တဲ့အရာတွေပေါ့နောက်ရှိသေးရဲ့အင်္ဂါနေ့လဲကြာတော့တစားမုန်းလာပြနေတယ်နိုင်ငံခြားသားဒီလိုလာတာဒီဟာတွေမသိထားရင်တဲဘုဒ္ဓဦးနေကြတော့တကားပါနေဖြစ်ပြန်ပြီလေဥပုပ်နေဥပုပ်စီဟဲ့ဥပုပ်ကိုအင်္ဂလိပ်လိုရှင်းပြတာတော်တော်ခက်တာတော့မပြောတတ်တော့ဥပုပ် days she you ဆွဲတယ်နော်အဲ့လို she you ဆွဲတဲ့ဟာတွေဆိုတော့ပြန်စဉ်းစားကြည့်ဂျာတာပရိနေကြတော့သူ့ရဲ့မွေးနေမို့လို့တဲ့မွေးနေမွေးရတရားဘတော်မှဆိုင်မထိုးဘူးကျွန်တော်တို့ဇပင်ညက်တယ်မွေးနေ့တောက်ကြတနင်းလာဇပင်မညက်ကောင်းလို့ဘေးနေသွားညက်စားရတာတောက်ကြနေကြတော့မွေးနေ့တောက်ကြမလုံးစနေကြတော့ပိတ်သွားပြီစနေကြလုံးပိတ်သွားတယ်ဒါဆိုတနင်းလာတနင်းလာလေးပြောထားတယ်လေအင်္ဂါလဲကြဟောပြန်လာပြန်ပြီဘာနေ့လဲပြတ်တာပြီးတော့ငကားကောင်းအရှိပဲလှည့်ရတာနဲ့နောက်ဘက်လှည့်ရတာနဲ့ရှိသေးတယ်နော်အကောင်းဆုံးတစ်ခုကိုစူးစမ်းမယ်ဆိုရင်ပြတ်တာမရှိမရှိဟုတ်တယ်ဘယ်နှစ်သိမှမမသိတဲ့အချိန်မှာ unlucky day ကိုဖျောက်ပလိုက်ဒါပေါ့ချမ်းသာသွားလိမ့် right တရပီးဒီရဲ့မကောင်းတဲ့ရက်တွေဆိုပြီးစောင့်နေလို့ရှိရင်ဘုရားဘာသာကြီးဆိုပူတော်စိုးပါသေးတယ်နော်သိတယ်မလားဘယ်ချိန်သိမလဲဆိုတော့မသိဘူးလေဟုတ်တယ်ဒီတရက်ကိုစောင့်နေတော့ငါကမနဲ့ပြန်ဆက်ပြီးရှင်းနေဦးမယ်ဆိုတာသိကြလို့လားစောင့်နေသေးတော့ဘယ်လိုလုပ်မလဲဟုတ်တယ်ကျွန်တော်ကျင်တဲ့အသက်မှာကျင်တဲ့ရက်တွေအကုန်လုံးရက်ရစာမကောင်းဘူးလား right left လူကခွတ်ဒီခွတ်ချက်လုံးချင်ဟုတ်တယ်နော်အဲ့ဒါမျိုးတကယ်တကယ်အခုခေတ်မှာအဲ့လိုလုပ်နေကြတဲ့လူတွေတပုံကြီးအဲ့လိုပြောပြီးတော့အဲ့လိုလုပ်ကြင်နေကြတဲ့လူတွေတပုံကြီးအိမ်ဝယ်မယ်ဆိုဘယ်နေ့မဝယ်ရဘူးအိမ်ပြောင်းမယ်ဆိုဘယ်နေ့မပြောင်းရဘူးနော်ဘာဖြစ်တတ်တယ်ညာဖြစ်တတ်တယ်ဒါချီယူဆိုရဲ့အယူသီးတတ်မယ်ဘာမှအဲ့ဒါတွေကကိုယ့်ရဲ့လှုပ်ဆောင်ချက်တွေပေါ်မှာဘာမှလာပြီးတိုက်ရောက်မှုရှိမှာမဟုတ်ဘူးချီယူဆိုရဲ့အယူတွေတတ်တတ်ပဲအဲ့ဒါတွေယူဆက်ပြီးယူနေသေးတယ်ဆိုလို့ရှင်တော့